ဒီနေ့မှာဆိုရင်လည်းခြံကုန်လုံးကဘယ်လိုလဲပြီးရင်စနိုက်ကျော်ကဘယ်လိုလဲဆိုတဲ့အကြောင်းအရာတွေမေးပေးသွားမှာနော်ဟုတ်ကဲ့စနိုက်ကြောင်ကိုလူပြောများလားခြံကောင်ကိုလူပြောများလားအပြစ်ပြောတာစနိုက်ကြောင်ဟုတ်ကဲ့ဟုတ်ကဲ့ဒါတော့ရှိပထမဦးဆုံးရေးစားတဲ့အချက်ကလေးအပြင်ချိန်ရတဲ့အချက်ကလေးအကျဉ်းလေးပြလို့နေတယ်လာတော့လေးလာတယ်ကျွန်တော်လေတဲ့လူတော့ပြောတာပထမဦးဆုံးညီကနေဟိုရွှေရှင်ကိုသွားတဲ့အချက်ကဘလို့မမျိုးတွေဝယ်သွားတာဘာကောင်းဆုံးလဲ။အဲဒီတော့ဘာကောင်းဆုံးလဲ။ဆနိုက်ကြောင်နဲ့ချက်ကုံသွားနဲ့ဘာပါလဲ။ဆနိုက်ကြောင်။ဆန်ချက်ကုံသွားရောက်ကြပြီ။မိမရှိရတာတိတိဘယ်လိုတော့ကတ်ပြည်ဘာမှမသိတော့ဗျာဒီမှာမှာအဲတာသမီးရှိတာမရှိတာမသိတော့ပြည်ဒီကသူအစဉ်ပြေပြီးတာဗျာမိသားစုကတော့ကြည့်ကြည့်ခြံကုန်နဲ့နွားဆိုတာကြတော့ဘယ်လိုပြောလဲခုမှတခါလေးကြိုက်ရမျက်ကောင်းကောင်းနေရှိရတာမျက်ကြီးမျက်ကိုပဲမစားရတာပြည်ခါကြိုက်ရခြံကုန်လိုက်ပြီးတော့မှဒီတော့မျက်ချောက်လေးစားတယ်ခေါင်းလေးရှိခြံကုန်နဲ့နွားကတော့ခုနောက်ပိုင်းတော့လည်းပေါ်လာတယ်။စနိုက်ကြောင်နဲ့ခြံကုန်ကောင်းနဲ့မှာပါတယ်။စနိုက်ကြောင်နဲ့ခြံကုန်ကောင်းနဲ့မှာပါတော့ခုကိုယ်တိုင်းစိတ်ပါလို့သူများနောက်ကိုလိုက်လိုက်အဲ့လိုပဲ။ပြီးတော့စနိုက်ကြောင်ဖြစ်ကြရတဲ့ခြံကုန်သွားဖြစ်ရတာနဲ့လူတွေကဖဲဟောက်ပို့ပြီးတော့အပြစ်ပြောတာများလဲ။ဒီတော့ဟိုဟာသူကလည်းမိန်းကလေးကြီးကတော့ယောက်ျားလေးကိုပြောတာများတာပေါ့ခြံကုန်ကကြတာ။ဖြစ်ရတာနဲ့ခြံကုန်သွားဖြစ်ရတာနဲ့သူအပြောပဲဟာဘုခန်းမဖြစ်ဘူးခြံကုန်သွားဖြစ်တာဆနိုက်ကျော်ဖြစ်ရတာကခြံကုန်သွားဖြစ်ရတာကဘာလဲအဲကျွန်တော်တွေကဖြစ်ခြံကုန်နဲ့တော့ဘာမှမဟုတ်ပါဘူးဆိုတော့ရှင်လူတွေကခြံကုန်နဲ့တော့အဖြစ်ပုံပြောလားဆနိုက်ကျော်လည်းသူအဖြစ်ပုံပြောလားဆနိုက်ကျော်ပုံပြောတယ်ဘာဖြစ်လို့လဲဆိုတော့ဟိုငင်းကြီးတော့အရင်ကတော်တော်များမိန်းကလေးတွေတိတ်ကြမပြီးပြုလို့ရှိရင်ရေသားတစ်ယောက်နဲ့ပြက်ပြီးတဲ့အချိန်မှာနောက်ရေးသားကိုအချိန်ဘလောက်လောက်ကြာရတယ်လဲ။ဘလောက်လောက်ပထမရေးသားနဲ့ပြက်သွားပြီးဒုတိယရေးသားကိုဘယ်အချိန်ကာလအတိုင်းဒါမှရတတ်တယ်။ဟောအသေးပွဲလို့ပြီးရစအချိန်ဘလောက်လောက်ကြာလဲ။အဲ့ဒါလည်းဒီစိတ်ရောဘယ်လိုလဲ။နင်းနေစလဲစီတင်းနေလား။အဲ့တော့သူရှင်ပြတော့ကျမ်းမာရေးရတာကျမ်းမာရည်လေးလေးပြီးတော့ဒီကနေပြတ်သွားပြီးရင်နောက်ရက်ရဖို့အတွက်အချိန်ကာလဘယ်လောက်ဆောင်းလဲပြတ်သွားပြီးရင်ဒီမိုက်တော့ကျွန်တော်တက်တာလည်းလည်းပြည့်နေတယ်ပဲဘေးဘီတလောက်လောက်ပေါ့ပြင်ပထမအဆုံးရေးသားနဲ့ချိန်တွေ့တဲ့အခါမှာရုပ်ရှင်ရုံတော့တက်တဲ့ကြာရင်လေပထမအဆုံးရုပ်ရှင်ကြည့်ခြင်းပေါ့အဲ့ဒီအခါမှာဘလို့စားစာတွေဝယ်သွားတာဘယ်လဲဆိုတော့သူ့ကွာကိစ္စအတူရတာစားစားဥပမာကြာစီနေကြာစီကိုကွာခွာကျွေးရတာဆိုလို့ရှိရင်ဘိုးအတွက်ရတယ်သူ့ကိုပြီးဆိုင်ရကြာတယ်သူ့တက်ပါနဲ့ဟောသူ့နောက်ပုံမှာပြီးဆိုင်ဘယ်လိုဖြစ်လေလဲကြာနေကြာစီပဲဟုတ်အခုချိန်မှာ EX ကိုအရင်ရေးတာအပြောချင်တဲ့စကားတစ်ခုဆိုမှပြုတ်တယ်အဲဒီကောင်းမလေးကရမ်းချုပ်ချေတာကျွန်တော်ကလွတ်လပ်တဲ့တိုင်တွေနဲ့ပြောကြတယ်ကိုပြောချင်တာအဲတော့တော်ရရခဲ့အရင်မထုတ်ချင်ဘူးလမ်းတော့သူ့လူလက်ကွန်းလို့ပြီပထမဦးဆုံးရေးသားနဲ့ချိန်တွေ့တဲ့အချိန်မှာလေအကျယ်ကြီးနေနေဘယ်လိုနေလဲအဲ့ဒါရှော့ကတော့နာပါဒီဒီဒီဆိုရင်ပထမဦးဆုံးအဲ့လိုရေးသားနဲ့ချိန်တွေ့ပြီးတော့အဲ့လိုရုပ်ရှင်ရုံသွားတဲ့အချိန်မှာဘာမှမဖြစ်ဘူးအများဆုံးဝင်သွားတယ်တဲ့ကြည့်တော့ဒီတော့အော်လေလေလို့ကောင်းတာဟုတ်ဘလို့စကီးမျိုးထိုင်ရတတ်တယ်အဲ့တော့လို့ရှိရင်ပထမဆုံး
ချစ်သူနဲ့ချင်းတွေ့တဲ့အချိန်မှာဒီအကျိလေးမိဘယ်လိုလုပ်လဲဒီအကျိလေးမတိကြောင်ဘူးပါဖြစ်ပါအဲ့ဒီပထမအောင်ချစ်သူနဲ့ဒီသာပထမအောင်ဒီသာနဲ့ရုပ်ရှင်သွားလို့ဒီလိုဆားဆားလေးပေါ်သွားတယ်ပေါ်ပေါ်ဆုံးဒီကြာသေးတယ်အဲ့လိုဆုံးမဟုတ်တော့ပါဘူး